ဟိုသမီးကြီးကိုပဲအခုဟိုဓာတ်ပုံရိုက်ဖို့တွေကြော်ညာရိုက်ဖို့တွေလာတဲ့ဟာတွေကိုနောက်ကနေထုတ်လိုက်ထန်းအထုတ်လိုက်ထန်းတော့ဘွားဖြစ်နေတာပေါ့နော်အဲ့ဒါလုပ်ပေးရမှာဟုတ်အခုမှဆောက်လောက်တာပဲအခုမှဆောက်လောက်ဟိုတလောတော့သူတို့ဂျေဆင်တို့နဲ့ရိုက်တယ်ခုနသူ့အခုပဲလာပြောထားတာသူအဲ့လိုဂျာနယ်ကာပါလေးရိုက်မှာပေါ့နော်ငါပြောရလို့ရှင်သူ့မဂ္ဂဇင်းထဲမှာရိုက်တဲ့ဟာလေအဲ့ဒါလေးကအခု तू ကမေးကြည့်တော့ तू ဝါသနာပါတယ်ပြောတယ် तू လုတ်ချင်တယ်ပြောတယ်အဲ့တော့ तू ဝါသနာပါတဲ့ဟာကျတော့အမားတို့ကသူ့ကိုပတ်မိုးပေးရမယ်ဟိုပါပဲရှိတော့လေလိုက်ပတ်မိုးပေးရတာသူ့ဖေရောသိပ်မကြည့်ဘူးဒါမဲ့လည်းခလေးကလုတ်ချင်တော့လည်းလုတ်ရမှာပဲနော်အဲစွိုင်းကိုချစ်တယ်လို့မျိုးပဲတမီးလေးကိုလည်းဟိုချစ်ကြတယ်ပေါ့နော်တမီးကြီးကိုချစ်ကြတယ်အဲပြောကြတယ်ဆိုကြတယ်အမကနားလည်ပေးပါတယ်ဒါပေမဲ့အချို့စိုက်ပါဘူးလင်းနေလုံနေတဲ့ဟာမျိုးလေးရေဆိုလို့ရှိရင်တော့အမတမီးကြီးကအခုမှစပြီးတော့အမှုပညာလောက်ကိုဆက်လက်မှဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုအရင်ကြီးပေါ့နော်တမီးလေးဟိုမလုပ်ရဲအောင်လို့မပြောကြပါနဲ့လို့အမကဂျားထဲကနေလည်းမေတ္တာရက်ခံပါတယ်တော်တော်များများဟိုပြောတော့အမကကြတော့ဟိုဥဆောင်ရတာဝါသနာပါပြီးတော့ပလန်လုပ်ရတာဝါသနာပါတော့အဲဒါကြောင့်မလို့အမနဲ့ဆိုရင်တို့ကအများကြီးဟောပြီးတော့ပါပြီးတော့အမဟိုသူများမအားလဲမအားတဲ့သူကိုရအောင်အားအောင်လောက်ခိုင်းအချိန်တွေစုအားလုံးကိုလိုက်စု organize လုပ်တာဝါသနာပါတယ်ပေါ့အဲဒါကြောင့်ပြောတို့ပါတီပလန်နာလုပ်ပါလားတဲ့ organize လုပ်တာဝါသနာပါတော့အမကပို့လုပ်ဖြစ်တယ်ပေါ့နော်ပြီးတော့ဟိုပို့ပြီးတော့အပြော်ပါပို့ကြိုက်တယ်အဲအခုတော့ဟိုတဖြည်းတဖြည်းနဲ့နေနေရောလာလို့ပြောမှာပေါ့နော်ပို့ပြီးတော့ဒီဖျားတရားဘက်ကမအားလို့ပို့ပြီးတော့လှုပ်ဖြစ်လာတယ်လှုပ်ဖြစ်လာတာလည်းဒီလိုတယောက်တည်းဆိုရင်တော့မှာပဲအဲ့လောက်ကြီးမအားလှုပ်ဖြစ်ချင်မှလှုပ်ဖြစ်မယ်တကယ်ချင်းနဲ့ပေါင်းတော့အော်သူလည်းလှုပ်တယ်ငါလည်းလှုပ်တယ်သူလည်းလှုပ်တယ်ငါလည်းလှုပ်တယ်ဆိုတဲ့အခါကျတော့တရားထိုင်တာအစအမအကုန်လုံးတကယ်ချင်းနဲ့အတူတူလှုပ်ဖြစ်သွားကြတာပေါ့အဲ့ဒါပို့ပြီးတော့ဟိုပို့ပြီးတော့ကောင်းတဲ့အချက်တစ်ချက်ကိုဖြစ်သွားအမတို့အခုဒီ16ရက်နေ့ကြလို့ရှိရင်တော့အမတို့ဒီရွှေတကုံကြိုက်တီရိုးပေါ့နော်အမတို့မိသားစုရယ်ရန်ချမ်းတို့မိသားစုရယ်အာဇာနီတို့တော့မပြောရသေးဘူးသူတို့တွေကိုစုပြီးတော့ပေါ့နော်အမတို့ဟိုကလေးတွေနဲ့ကြောင်ပိတ်ရက်ပေါ့နော်ဒီရွှေတကုံကြိုက်တီရိုးကက်ကင်အဲ့ဟာလေးကိုအမတို့ဟိုတစ်ခေါက်တုန်းကတက္ကသိုလ်ရောင်းနဲ့တွားတာအမကတမီးလေးနေမကောင်းလို့မလိုက်ဖြစ်လိုက်ဘူးအဲ့ဒါကြောင့်မို့လို့အမတို့ကိုပေါ့ကိုတကယ်ချင်းနေစုပြီးတော့ထပ်သွားဖို့ရှိတယ်ပေါ့နော်